မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်တွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထိန်ရောင်းပါ။ဒီကနေ့အောက်တိုဘာလ19ရက်နေ့ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့ပညာရေးဝန်ကြီးဌာနတို့ကြားတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းပြည်ရေးနယ်လွှဲမှုကြီးကြေးဝန်ကြီးဌာနနဲ့စကိုင်းတိုင်းနဲ့မကွေးတိုင်းရှိမြို့နယ်ပြည်သူလုံခြုံရေးအဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းနိုင်ငံတကာနဲ့မြန်မာဖက်ဒရယ်ဒီမိုကရေစီရာဆွေးနွေးပွဲတက်ရောက်ဖို့အထူးဖိတ်ကြားချက်နဲ့တောင်ကိုရီးယားနိုင်ငံကိုပြည်ထောင်စုရေးရာဝန်ကြီးဒေါက်တာလျှံမုံစာကောင်တွေ့ရောက်ခဲ့တဲ့ဆိုတဲ့သတင်းလူမဆန်စွာရေးရဲဆက်ဆက်ကောင်းဖြတ်တက်ခံရတဲ့စီဒီအန်ဆရာဦးစောထုံးမွန်ဆရာမှုအတွက်ပညာရေးဝန်ကြီးဌာနကအထူးဝမ်းနဲ့ကြောင်းထုတ်ပြန်လိုက်တဲ့သတင်းအကြံဖတ်စစ်ကောင်စီကအသေးစားနျူကလ িয়ার ဓာတ်အပိစက်ရုံတိစောက်ဖို့လှုံ့ဆော်နေတယ်လို့တပ်မတ်ကြီးဦးကျော်မိုးထွန်းပြောလိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင့်အနာရှင်တော်လှန်ရေးဆန္ဒပြတဲ့ပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမအဆုံးတင်ဆက်ပေးမှာကတော့ CRPH နဲ့ပညာရေးဝန်ကြီးဌာနတို့ကြားတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ဆိုတဲ့သတင်းမှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့ပညာရေးကော်မတီအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနတို့ကြားပညာရေးကဏ္ဍအတွက်ပူးပေါင်းဆောင်ရွက်နိုင်ရေးတွေ့ဆုံဆွေးနွေးပွဲကိုအောက်တိုဘာလ18ရက်မနက်7:00နာရီမှာဗီဒီယိုကွန်ဖရင့်ကနေတက်ဆင့်ပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲမှာ CRPH ရဲ့ပညာရေးကော်မတီဥက္ကဋ္ဌဦးရောဘတ်ညီရဲကအဖွဲ့မှစကားပြောကြားခဲ့ပြီးပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကကော်မတီနဲ့ဝန်ကြီးဌာနတို့ကြားပုံမှုချိတ်ဆက်မှုအကောင်စွာပူးပေါင်းဆောင်ရွက်သွားနိုင်ရေးအတွက်ပြောကြားခဲ့ပါတယ်။အဲ့ဒီနောက်မှာတော့ပညာရေးဝန်ကြီးဌာနရဲ့တာဝန်ရှိသူတွေကလက်ရှိဆောင်ရွက်လျက်ရှိတဲ့မြန်မာနိုင်ငံရဲ့ပညာရေးကဏ္ဍလုပ်ငန်းစဉ်တွေနဲ့ဆက်လင်းပြီးအစ်စ်မြင့်ပညာကဏ္ဍ၊အခြေခံပညာကဏ္ဍ၊အသက်မွေးပညာကဏ္ဍ၊အစရှိတဲ့ကဏ္ဍအသီးသီးအတွက်လုပ်ငန်းဆောင်ရွက်ထားရှိမှုအခြေအနေတွေကိုရှင်းလင်းတင်ပြခဲ့ပါတယ်။ဒါ့အပြင်နိုင်ငံတကာအဖွဲ့အစည်းတွေနဲ့ဆက်လက်ချိတ်ဆက်ပြီးပူးပေါင်းကူညီထောက်ပံ့မှုရရှိရေးလုပ်ငန်းစဉ်တွေကိုဆွေးနွေးခဲ့ပါတယ်။အဲ့ဒီပုံမှာတော့တက်ရောက်လာကြတဲ့ကော်မတီဝင်တွေကရှင်းလင်းတင်ပြချက်အပေါ်ဆွေးနွေးမြင်မြင်ပြီးလက်တွေ့ပူးပေါင်းဆောင်ရွက်သွားမဲ့လုပ်ငန်းစဉ်တွေကိုချမှတ်ခဲ့ကြပါတယ်။တွေ့ဆုံပွဲကို CRPH ရဲ့ပညာရေးကော်မတီဥက္ကဋ္ဌအတွေ့အမှုနဲ့အဖွဲ့ဝင်တွေအမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဝန်ကြီးတွေအတွင်းဝင်တွေနဲ့ရုံးအဖွဲ့တို့တက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကသတင်းထုတ်ပြန်ထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ပြည်ထိုင်နယ်လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းနဲ့မကွေးတိုင်းမှာရှိတဲ့မြို့နယ်ပြည်သူလုံခြုံရေးအဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရပြည်ထိုင်နယ်လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်းနဲ့မကွေးတိုင်းကမြို့နယ်ပြည်သူလုံခြုံရေးအဖွဲ့တွေကြားတွေ့ဆုံဆွေးနွေးမှုအစီအစဉ်လေးမြင်းဆောင်2022ကိုအောက်တိုဘာလ18ရက်နေ့မနက်7:00နာရီမှာပြုလုပ်ခဲ့ပါတယ်ပြည်ထိုင်နယ်လူမှုကြီးကြပ်ရေးဝန်ကြီးဌာနတွဲဘက်အမြင့်တဲ့အတွင်ဝင်ဒေါက်တာလှိုင်းမြင့်ဟန်ကပြည်သူ့လုံခြုံရေးအဖွဲ့ဝင်တွေကိုဖွဲ့စည်းရမှာပြည်မှုကျူးလွန်ခဲ့မှုတွေရှိမရှိမြေပြင်တာဝန်ခံတွေကတေးကြစွာစီစစ်ဆောင်ရွက်ဖို့နဲ့ပြည်သူ့လုံခြုံရေးအဖွဲ့ဝင်အတိပြုမှုတွေကိုလှုံ့ဆော်ရမှာဖြစ်တယ်လို့ပြည်သူ့လုံခြုံရေးလုပ်ငန်းတွေဆောင်ရွက်မှုမှာလည်းပအာဖာပကဖာပလဖာတွေကညီနိုင်ပေါင်းဆက်ဆောင်ရွက်မှုကိုလှုံ့ဆော်မှာသာလုပ်ငန်းတွေတိုးတက်ဆောင်ရွက်နိုင်မယ်လို့ဆိုပါတယ်ဒါအပြင်ပြည်သူ့လုံခြုံရေးအဖွဲ့တွေအနေနဲ့ပြည်သူဝန်ဆောင်မှုကဏ္ဍတွေကိုလေ့လည်မှုမရှိစေရန်ဝိုင်းဝန်းကြံပန်းဆောင်ရွက်ကြမယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့ပြည်သူ့ရဲတပ်ဖွဲ့ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနတွေကရှေ့လုံငန်းစဉ်တွေကိုဆွေးနွေးပြောကြားခဲ့ပြီးတက်ရောက်လာတဲ့ပါလာဖအဖွဲ့ဝင်တွေကမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုပြောဆိုခဲ့ကြပြီးတော့ဝန်ကြီးကပြန်လည်ဖြေကြားပေးခဲ့ပါတယ်။ဆလတ်တင်ဆက်ပေးမှာကတော့နိုင်ငံတကာနဲ့ဖက်ဒရယ်ဒီမိုကရေစီရေးရာဆွေးနွေးပွဲကိုတက်ရောက်ဖို့အထူးဖိတ်ကြားချက်နဲ့တောင်ကိုရီးယားနိုင်ငံကိုပြည်ထောင်စုရေးရာဝန်ကြီးဒေါက်တာလျှံမုံစာကောင်တွေ့ရောက်တဲ့ဆိုတဲ့သတင်းမှာတောင်ကိုရီးယားသမ္မတနိုင်ငံရဲ့ Asia Center Seoul National University မှာအောက်တိုဘာလ21ရက်မှာကျင်းပမယ့်နိုင်ငံတကာနဲ့မြန်မာဖက်ဒရယ်ဒီမိုကရေစီရာဆွေးနွေးပွဲကိုတက်ရောက်ဖို့အထူးဖိတ်ကြားခံရသူအမျိုးသားညီညွတ်ရေးအစိုးရဖက်ဒရယ်ပြည်ထောင်စုရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာလျှံမုံစာကောင်ကအောက်တိုဘာလ18ရက်မှာကိုရီးယားသမ္မတနိုင်ငံကိုတွေ့ရောက်ခဲ့ပါတယ်။က
ကိုရီးယားနိုင်ငံအင်ချွန်ပြည်ပဆိုင်ရာလေဆိပ်တို့ရောက်ရှိနေတဲ့ပြည်ထောင်စုဝန်ကြီးဒေါက်တာလျှံမုံစာကောင်ကိုအမျိုးသားညီညွတ်ရေးအစိုးရရဲ့ကိုရီးယားသမ္မတနိုင်ငံဆိုင်ရာကိုယ်စားလှယ်ဦးရနိုင်ထွန်းနဲ့အဖွဲ့ကခရီးဥကြိုဆိုခဲ့ကြပြီးကိုရီးယားနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေနဲ့အတူချင်းတိုင်းရင်းသားများအဖွဲ့ကလည်းလှိုက်လဲပြူငါစွာဖြင့်ကြိုဆိုနှုတ်ဆက်ကြပါတယ်ပြည်ထောင်စုဝန်ကြီးဒေါက်တာလျှံမုံစာကောင်ဟာတောင်ကိုရီးယားနိုင်ငံမှာရက်သက်တပတ်တပတ်အကြာနေထိုင်ပြီးတော့ကိုရီးယားသမ္မတနိုင်ငံအစိုးရအာဏာပိုင်အဖွဲ့အစည်းတွေကိုရီးယားအစိုးရမဟုတ်တဲ့လူမှုအဖွဲ့အစည်းတွေကိုရီးယားနိုင်ငံရောက်ချင်းတိုင်းရင်းသားတွေနဲ့အတူမြန်မာနိုင်ငံသားမိသားစုတွေနဲ့လည်းတွေ့ဆုံသွားမှာဖြစ်ပါတယ်ပြည်ထောင်စုဝန်ကြီးဒေါက်တာလျှံမုံစာကောင်ဟာအမျိုးသားညီညွတ်ရေးအစိုးရရဲ့ကိုရီးယားသမ္မတနိုင်ငံသို့ပထမအဆုံးသွားရောက်တဲ့ပြည်ထောင်စုဝန်ကြီးလည်းဖြစ်လာပါတယ်ဆလတ်တင်ဆက်ပေးမှာကတော့လူမဆန်စွာရဲရဲဆက်ဆက်ခေါင်းဖြတ်တက်ခံရတဲ့စီဒီအန်ဆရာဦးစောထိုမိုဆရာမှုအတွက်ပညာရေးဝန်ကြီးဌာနကအထူးဝန်ထဲကြောင်းထုတ်ပြန်လိုက်တဲ့သတင်းမှာမကွေးတိုင်းပေါ့ညွန့်နယ်တောင်ပိုင်းတင့်ညီနောင်ရွာမှာလူမဆန်စွာရဲရဲဆက်ဆက်ခေါင်းဖြတ်တက်ခံရတဲ့စီဒီအန်ဆရာဦးစောထိုမိုဆရာမှုအတွက်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကအထူးဝန်ထဲကြောင်းထုတ်ပြန်ချက်ကိုအောက်တိုဘာလ18ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာမကွေးတိုင်းပေါ့မြွနယ်တောင်ပိုင်းတင့်ညီနောင်ရွာနေဆရာဦးစောထုံမိုဆရာမိုးဘောရာအုပ်ကအမှန်တရားနဲ့တရားမျှတမှုရရှိနိုင်ရေးအတွက်အာဏာဖီဆန်လှုပ်ရှားမှု CDM မှာပါဝင်ခဲ့တဲ့အပြင်ဂျားကာလာပညာရေးကိုအကောင့်အထည်ဖော်ဆောင်ရွက်ပေးနေတဲ့ဆရာတအူးလေးဖြစ်တယ်လို့ဖော်ပြထားပါတယ်။ဆရာဦးစောထုံမိုကိုပြီးခဲ့တဲ့အောက်တိုဘာလ18ရက်ကမကွေးတိုင်းပေါ့မြွနယ်တောင်ပိုင်းတောင်မြင့်ရွာမှာအကြမ်းဖက်စစ်ကောင်စီကဖမ်းဆီးပြီးတော့ဦးခေါင်းနဲ့ခြေလက်တွေကိုအပိုက်ပိုက်ဖြက်ကရရက်ဆက်ဆက်တက်ဖြတ်သွားတဲ့အပြင်တောင်မြင့်ရွာအလေတန်းကျောင်းတကားမှာဆရာဦးစောထုံမှုရဲ့ဦးခေါင်းကိုလူမဆန်စွာချိတ်ဆွဲထားတာကိုကြားသိရတဲ့လူဆိုပါတယ်။အဲ့လိုတုံလှုပ်ခြောက်ခြားပွဲကောင်းနဲ့လူသားကုန်တိတ်ခါညှို့နှံစီတဲ့ရာဇဝတ်မှုကိုကျူးလွန်ခံရတဲ့အဖြစ်အပျက်အတွက်ကျန်ရစ်သူမိသားစုနဲ့ထတ်တူဝမ်းနည်းရတယ်လို့ပညာရေးဝန်ကြီးဌာနကဖော်ပြထားပါတယ်။အာနာသိစစ်ကောင်စီကကြေးရွာတွေကိုမီးရှို့ဓားတိုက်နေတဲ့အပြင်ရွာသားတွေကိုအကြမ်းဖက်နှိပ်စက်တပ်ဖြတ်တာကြေးရွာစာတင်ကျောင်းတွေကိုမီးရှို့ထားပြီးလုဆောင်နေတဲ့အပြင်ဂျားကာလာပညာရေးကိုအကောင့်ထည့်ဖို့ဆောင်ရွက်နေတဲ့ရဲဝန်စွန်စား CDN ဆရာတွေအပြစ်မဲ့ကျောင်းသူကျောင်းသားတွေကလေးတငယ်တွေကိုလူမဆန်စွာတပ်ဖြတ်နေတာကိုပညာရေးဝန်ကြီးဌာနကပြင်းထန်စွာရှုတ်ချတယ်လို့ဖော်ပြထားပါတယ်ပညာရေးဝန်ကြီးဌာနကဆရာဦးစောထုံမိုကဲ့သို့သောနှွေဦးတော်လည်ရေးမှာအကြံပတ်ဆရာနာရှင်ရဲ့လူမဆန်စွာရက်ဆက်ကြံကြုံမှုတွေကိုခုခံတော်လှန်ရင်းကြဆုံးခဲ့ရသောဆရာတွေကိုမော်ကုန်းဝင်တော်လှန်ပညာသူရဲကောင်းတွေအဖြစ်မှတ်တမ်းတင်အလေးအမြတ်ပြုထားတယ်လို့ဖော်ပြထားပါတယ်။ဒါအပြင်ရာဇဝတ်မှုတွေကိုလူမဆန်စွာကျူးလွန်နေတဲ့အကြံပတ်စစ်ကောင်စီကစီရီယန်ဆရာဆရာမတွေအပေါ်ဖိနှိပ်မှုတွေကိုရဲရဲဝံ့ဝံ့တွန်းလှန်ရင်ဆိုင်နေတဲ့ဂျားကာလာပညာရေးအကောင့်ထဲပေါ်ဆောင်နေတဲ့ဆရာဆရာမတွေကိုကူညီပေးနိုင်ရန်တွန်းလှန်ရေးအင်အားစုတွေဂျားကာလာပညာရေးကိုအကောင့်ထဲပေါ်နေတဲ့ပြည်သူတွေနဲ့အတူအစွမ်းကုန်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်ဆိုပြီးတော့ပညာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုတခါတင်ဆက်ပေးမှာကတော့အကြံဘတ်စစ်ကောင်စီကအသေးစားနျူကလ িয়ার ဓာတ်အပိစက်ရုံတိဆောက်ဖို့လှုံ့ဆော်နေတယ်လို့တမတ်ကြီးဦးကျော်မုထွန်ပြောကြားလိုက်တဲ့သတင်းမှာအကြံဘတ်စစ်ကောင်စီကလာမယ့်နှစ်နှဲငယ်တွင်မှအသေးစားနျူကလ িয়ার ဓာတ်အပိစက်ရုံတိဆောက်ဖို့ရုရှားကုမ္ပဏီနဲ့စာချုပ်ချုပ်ဆိုထားတယ်လို့ကုလအစည်းအဝေးမှာကုလဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမတ်ကြီးဦးကျော်မုထွန်ကပြောကြားလိုက်တာပါ58ချိန်မြောက်ကုလထွေထွေညီလာခံပထမကော်မတီဘာသာရေးဆိုင်ရာဆွေးနွေးမှုအစည်းအဝေးကိုအောက်တိုဘာလ18ရက်မှာပြုလုပ်ခဲ့ရာတပ်အမတ်ကြီးကအခုလိုမျိုးပြောကြားလိုက်တာပါတပ်အမတ်ကြီးဦးကျော်မိုးထွန်းကနိုင်ငံတွင်ဆိုးရွားတဲ့စီးပွားရေးအခြေအနေနဲ့အသိပညာအတတ်ပညာရှင်တွေနိုင်ငံပြင်ပသို့အစုအပြုံလိုက်ထွက်ခွာနေမှုကိုလစ်လီရှူလျက်မြန်မာစစ်တပ်ကနောက်နှစ်အနည်းငယ်အတွင်းမှာအသေးစားနျူကလ িয়ার ဓာတ်အပိစက်ရုံတည်ဆောက်ဖို့ရုရှားဖက်ဒရေးရှင်းနိုင်ငံမှာကုမ္ပဏီတစ်ခုနဲ့မကြသေးခင်ကစာချုပ်ချုပ်ဆိုထားရဲဆိုရနဲ့အဲ့ဒီအတွက်နိုင်ငံတကာတိုင်ဝမ်အနေနဲ့မြန်မာစစ်တပ်ကိုမျက်ခြေမပြတ်စောင့်ကြည့်ကြဖို့ပြောကြားလိုက်တာပါဒါအပြင်မြန်မာနိုင်ငံရဲ့ရွေးကောက်ခံပြည်သူအစိုးရကနျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့အလုံးစုံဖြတ်သိမ်းရေးကိုအဓိကအရေးပါတဲ့ဦးစားပေးလုပ်ငန်းစဉ်ဖြစ်သတ်မှတ်ဆောင်ရွက်ခဲ့ပေမဲ့2021ခုနှစ်မှာဖြစ်ပေါ်ခဲ့တဲ့တရားမဝင်အာဏာသိမ်းမှုကရွေးကောက်ခံပြည်သူအစိုးရရဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းမှုဆိုင်ရာဆောင်ရွက်ချက်တွေအပေါ်များစွာထိခိုက်ခဲ့ရတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်အကြမ်းဖက်စစ်တပ်ကတော့တပိုင်းချောင်းအရာနျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့မပြတ်ပွားရေးကိစ္စတွေမှာစိတ်ဝင်စားမှုမရှိဘူးဆိုပြီးတော့လဲထောက်ပြပြောဆိုခဲ့ပါတယ်
အမျိုးသားညီညွတ်ရေးအစိုးရကိုစားပြုတက်ရောက်နေရတဲ့တာမကြီးဦးကျော်မိုးထွန်းကတော့မြန်မာနိုင်ငံအနေနဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့မပြန်ပွားရေးနျူကလ িয়ার လက်နက်ကင်းစင်တဲ့ကမ္ဘာကြီးဖြစ်ပေါ်လာစေရေးအတွက်အပြည့်အဝဆက်လက်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းပြောကြားခဲ့ပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်ချေမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ရှင်မပင်အရှိချမ်းမှာတော်လန်ပြည်သူတွေကကက်တီရှင်မရှာဒူကြီးရွာဆိုတဲ့စသားတွေကိုင်ဆွဲပြီးအချမ်းဘတ်စစ်တပ်ဆက်ကျင်ညနေစီစာတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကကက်တီရှင်မရှာဒူကြီးရွာဆိုတဲ့စသားတွေ ASAP NGN Our Ambassador Reject Data ဆိုတဲ့စသားပါတွေကိုကိုင်ဆောင်ကအချမ်းဘတ်ဆရာနာရှင်ချေပုံကြီးချစ်တက်ခဲ့တာပါ။ရှင်မပင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းက928ရက်မြောက်အဖြစ်ဆရာနာရှင်စံကြည်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက ASAP NGN Our Ambassador Reject Data ဆိုတဲ့စာသားတွေကိုကိုင်ဆောင်ပြီးတော့ချစ်တက်ခဲ့တာပါ။ရှင်မပင်မြောက်ပိုင်းရွာပေါင်းစုံတပိတ်စစ်ကြောင်းကတော့ဒီကနေ့မှညနေခင်းတပိတ်အဖြစ်နဲ့အချမ်းဘတ်စစ်တပ်ကြရှုံရေးချစ်တက်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကຫນွေဦးတော်လှန်ရေးအန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရဆိုတဲ့စသားကိုကင်ဆယ်ပြီးတော့အချမ်းဘတ်စစ်တပ်ကြရှုံရေးဟစ်ကြွေးမှုနဲ့ချီတက်လှည့်လည်ခဲ့တာပါ။စကိုင်းတိုင်းရင်းမပင်မြို့နယ်ရဲ့အောင်လန်လွင့်မြီရွှေရည်ကြီးတပိတ်စစ်ကြောင်းကလည်းအချမ်းဘတ်စစ်တပ်ကြရှုံရေးနဲ့ကုလသမဂ္ဂဦးကျော်မိုးထွန်းကိုဆက်လက်ထားရှိရေးညနေစည်းစားတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွင့်မြီရွှေရည်ကြီးတပိတ်စစ်ကြောင်းဆိုတဲ့စသားတွေအပြင်ASAP NGN Our Ambassador Reject Data ဆိုတဲ့စာသားတွေကိုကိုင်ဆောင်ပြီးတော့ဆန္ဒပြခဲ့တာပါ။လေရင်နဲ့ပြစ်ခတ်မှုတွေပြုလုပ်နေတဲ့ခြားကတော်လှန်ပြည်သူတွေရဲ့ရင်းမှတ်ပင်စလင်ကြီးရွာပေါင်းစုံတပိတ်က988ရက်မြောက်အဖြစ်ဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကပြည်သူသားအမိပြည်သူသားအဖပြည်သူကိုယ်သားအလေးအမြတ်ပြုကြဆိုတဲ့စာသားတွေကိုကိုင်ဆောင်ပြီးတော့ချီတက်ခဲ့တာပါ။ဒေသခံတော်လှန်ပြည်သူတွေကနေမြေမြေတပ်ဖွဲ့တွေကြားရဲကနေပဲအချမ်းဘတ်စစ်တပ်ကြရှင်ရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်။ဒါကတော့အော်တိုဘားလ19ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ယေရှုတင်ပါတယ်ရှင်။